တချင်းဆိုပြိုင်ပွဲကနေစပြီးဂီတလောကမှာနေရာတစ်ခုရရှိလာတဲ့အထိကြိုးစားခဲ့သူဆေးပညာနဲ့အမှုပညာကို6နှစ်လုံးတွဲဖက်လုပ်ကင်ပြီးဂီတထူးချွန်စုတွေရရှိခဲ့သူဆရာဝန်အစိုးရနီနီခင်ဆော်ရဲ့ရုပ်ပုံလွှာကိုတင်ဆက်ပေးတော့မှာပါရှင်။တနစ်တာအကောင်းဆုံးပော့ပ်တချင်းဒီဆိုသူစုကိုကျွန်မမနစ်ကလည်းသူ့ကိုကြီးညာပေးကြရပါတယ်။နီနီခင်ဆော်ဖြစ်ပါရဲ့ရှင်။နီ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 ခင်ဆော်Like the silver morning breeze, fresh and gentle, you smell my heart. No regrets, father, past life behind. Even oceans beyond, no so tiny as the bar. Cause the triumph is for us.
ထောက်ဆက်ခြင်းဆင်းနေတာပါနောက်ဆုံးနှစ်နောက်ဆုံးအပိုင်းရောင်းနေပြီဆင်းနေတာဌာနမှာနေဆင်းနေခြင်းပါအရင်ကိုပြန်မဆင်းရင်အရင်ခက်ခဲကြုံရပါတယ်ဆိုတော့ဂျူတီချိန်ဒီမှာရပ်ရပ်ခွင့်မရှိဘူးအဲ့ချိန်မှာလည်းစီးကိန်းကနေပြီးတော့ရေရောစာထုတ်ပြီးတော့ခေါ်တယ်ဒီဆရာမကြီးကဘုရားစီးကိန်းမှာတုံ့ပြန်စေဆိုပြီးတော့ခေါ်ရမှာတော်တော်ကိုခက်ခဲဖြစ်ပါတယ်အဲ့တော့ဂျူတီတွေကိုတကယ
ာအလုပ်တွေလုပ်ရတဲ့အမျိုးပေါ့နော်အများကြီးရှိတယ်ပြီးတော့အားလုံးပြီးသွားတဲ့အချိန်မှာလည်းဒီ extension ဆိုပြီးတော့သုံးရတာမျိုးပြန်ဆင်းရတာမျိုးရှိအဲ့ဒါကြတော့အာနိုင်ငံတော့ဆိုပေမဲ့လည်းဒီပေါ့နော်ဒါပြီးဆက်ပြရတယ်နောက်ကိုရ station နောက်ကိုရရပါအဲအများကြီးပါပဲဒီအရန်လည်းပမန်းရတယ်ဒီတီထွက်တယ်သွားပြီးတော့ဒီခိုင်းနေပြော်လန့်ခိုင်းသွားတော့ပြည်ပြန်တီတန်းဝင်ရတာမျိုးပေါ့နော်ဒီရန်ပြန်လာပါဒါပေမဲ့လည်းဒီမြန်မာကျောင်းကတော့ဒါပြီးတော့နိုင်ငံအတွက်ဒီတောင်းပန်ရတာမျိုးပြီးတော့ပူဇော်ပေးရတဲ့အတွက်အရန်ကိုဝမ်းသာပါတယ်မမီးစအဝတ်မှာမွေးရပြီးတော့တော်ရမျက်စုရပါတယ်။နောက်ပြီးတော့တနစ်တာလောက်အတွက်ပြန်ပြီးလေးအုပ်ကြည့်ရပါတယ်။နောက်ပြီးတော့ဒီနှစ်မှာလည်းဒီနှစ်မှာလည်းဒီ CDFM မှာလုပ်တဲ့ပွဲမှာဒီဟာ popular artist ဆုရပါတယ်။အလားတူရယ်။နောက်ပြီးတော့ဟာဒီ PK ရဲ့နှစ်ကပါမနှစ်ကရွှေဖန်မှာပြီးတော့ဆုရပါတယ်။အားလုံးကလည်းဆုပါ။ဒီဘက်ဟိုကောင်ရကအရှိန်မာရေဖြစ်ပါတယ်ဒီဘက်ကအားရထပ်ပြီးဆက်ဆီပါတယ်ရှေ့ရှားအောင်လည်းဒီလမ်းမှာပေးထားတဲ့စုတွေပေါ်ပြီးပြီးတော့အများကြီးစူးစမ်းသွားမယ်ဆိုတာသိပါပါတယ်ဒီနေ့ကိုအစင်းမြေအားပေးနေကြတယ်ပရိသတ်များအားလုံးဒီနေ့ပွဲဝင်လာရအားပေးပြီးတော့ကြည့်ရှုရပရိသတ်တွေရောဒီဗီယာကြည့်ရှုရပရိသတ်တွေရော Facebook ဆောင်မျက်နှာနေပြီးတော့အားပေးနေကြတဲ့ပရိသတ်များအားလုံးရောအထူးထူးကျေးဇူးတင်ပါရှင်ဒီထက်အချက်ကနေတွေ့ဖယ်ပြီးတော့တချင်းကောင်းများစွာကိုလည်းထပ်မံပြီးတော့ပရိသတ်များအတွက်တည်ဆုပ်ပေးသွားပါဦးမယ်အမှန်တကယ်ဆိုရင်မျိုးရဲ့နေထိုင်ရာလောကကြီးမှာအချက်ထက်အရေးကြီးတဲ့အရာတွေအများကြီးရှိပါတယ်အဲ့ဒီအချက်ထက်အရေးကြီးတဲ့အရာတွေကဘယ်တော့မှတန်ဖိုးမဖြစ်နိုင်တဲ့အတွက်နီနီဒုတိယအခွေမှာလည်းထပ်မံပြီးတော့အချက်ထက်တွေ့ဖယ်တဲ့အချင်းနေနဲ့ဆက်လက်ပြီးတော့ပရိသတ်ပါဖြောပြပေးသွားပါဦးမယ်လို့ခုချက်ဘာမှအောင်မြင်တူတိုင်းမြန်မာနိုင်ငံမှာအောင်မြင်ကြတဲ့တူတိုင်းခက်ခဲအနိုင်ချက်ချော်ရပါတယ်အာမိဘကဘလောက်ပဲချမ်းသာချမ်းသာအာမျိုးရိုးဆက်စားဘလောက်ပဲတော်ရတော်ပြီပေါ့နော်ကိုယ်ပိုင်ကမစိုးစားဆိုရင်ပြိဿကအကြာကြီးလက်ခံနိုင်မှာမလားဆိုတဲ့အချက်ရှိပါတယ်အထူးသဖြင့်ပေါ့ဆိုတော်ရရောဒီပညာရှင်တွေကသေုပ်ဆောင်နေတာဆိုရင်မိဘအများကြီးလက်မပေးကြအခြေအနေရှိပါတယ်အဲ့တော့မိဘမန်နေဂျာမိဘလေး producer မိဘရာရာပေါ့နော်အဲ့တော့ဖြစ်ရတော့ညီနီးအတွက်တော့မိကအရာရာပါပဲမိမရှိလို့မဖြစ်ဘူးမိသွားရလာတဲ့ကိစ္စတွေမှာမိအလုပ်တွေလုပ်ရတဲ့ကိစ္စတွေမှာမိတကယ်တကယ်မရှိလို့ဖြစ်အရေးအကြီးဆုံးပါပဲနံပါတ်1쟤는가가쇼래용기를얻어서나라이바네애니엘레냅세어둘이아직이가는수킬라르피프세아체나이티샤나젠세오예하베트위위와레나캄냐마마니레베디보와르라트웨쵸페라시고니니master ye lay lay 20 bachin 2015 lo lay 20 bachin ma nai de song ya chin go and black version ni le pyan myo recording win ya ba eh ana shi me na me ni ye drive way address la shi ba de na city fm ni pat le akwe ye address la shi me tika ga ro ni de di nit de a yee di song ga ro sheila ba no 9 la bai la ma ni ye dutiya de ko ga akwe thwa ba ma shi na le မအမျိုးသမီးတွေကခေတ်ရတွေ့တော့ဟုတ်ပါဘူး။ဘာပေါ်မှာထေရှားတဲ့မအမျိုးသမီးလက်ရှိရဲ့ကျမတို့မြန်မာနိုင်ငံမှာမအမျိုးသမီးတယောက်ဖြစ်ခွင့်ရတဲ့အတွက်အရန်ကိုဝမ်းသာပါပဲ။အဲ့တော့နားဆင်ပြီးအားပေးနေကြတဲ့ပရိသတ်တွေအားလုံးလည်းမြန်မာအမျိုးသမီးဖြစ်ခွင့်ရတဲ့အတွက်ဝမ်းသာကုန်ပြီဖို့နဲ့နောက်ပြီးတော့မြန်မာနိုင်ငံမှာကျမခွဲခြားခြင်းလဲနောက်ဘရောမပေါ့နော်မရှိတော့ဘဲနဲ့မြို့မြန်မာအမျိုးသမီးတို့အားလုံးကျမသန်စွမ်းစွာနဲ့
မြန်မာနိုင်ငံကိုဒီထောင်နိုင်နဲ့ဒီဆောင်နိုင်နဲ့လာပေါင်းတပည့်ကြောင်းတွေကိုဆက်လက်ဝေးထုတ်နိုင်ပြီးတော့ရှေ့လျှောက်မှာလာမယ့်2015 2016ရှေ့လျှောက်မှာလည်းအောင်မြင်တဲ့အမျိုးသမီးတွေအများကြီးပေါ်ထွန်းနိုင်ပါစေလို့ဆုတောင်းပါတယ်ရှင်။